အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒါဒီဘက်ကတော့ဥရောပချန်ပီယံလိရဲ့ရှုံးထွားအဆင့်ပထမအကြိုပွဲတွေအဖြစ်ကန်သွားခဲ့ပြီးဒါအင်္ဂါနေ့မှာ Manchester City ကအဝေးကွက်မှာ Sporting Lisbon ကိုဂိုးပြတ်နိုင်တဲ့အချိန်မှာ Paris Saint-Germain ကတော့အင်္ဂါမှာ Real Madrid ကိုဂိုးကုန်ဖြစ်နေနိုင်လိုက်တယ်ဒါပေမဲ့ Borussia မှာတော့ဒါဒီ Liverpool ကအဝေးကွက်မှာ Inter Milan ကိုနှစ်ဂိုးပြတ်နဲ့နိုင်သွားပြီးတဲ့အချိန်မှာပိုင်မြူနစ်ကတော့တစ်ဖက်တစ်ဂိုးစီနဲ့ဆာစပတ်နဲ့တည်ချသွားတယ်ဆိုတော့အင်္ဂလန်ပရီးမီးယားလိဂ်ကနှစ်သင်းကနောက်ဆင့်တက်ဖို့တည်ချတော့ရှိသွားတဲ့အချိန်မှာ PSG နဲ့ Bayern ကတော့ဒုတိယကြော်ကြည့်ရအောင်မယ်ဒါပေမဲ့ဒီကလေးညမှာတော့ကျွန်တော်တို့ဒါဥရောပချန်ပီယံလိဂ်ပြီးတော့ Europa League ပေါ့ပုံမှန်ဆိုရင် Europa League ကစိတ်ဝင်စားမှုမရှိဘူးဒီတစ်ခေါက်ကစိတ်ဝင်စားမှုရှိတာက FC Barcelona လိုလိုအသင်းမျိုးတွေတစ်ဖက်က Borussia Dortmund လိုအသင်းတွေပြန်ပြီးတော့ကျလာတဲ့အတွက်ပုံပြီးစိတ်ဝင်စားစရာကောင်းတယ်အခုလောလောဆယ်စိတ်ဝင်စားချက်ကောင်းတာကဘာစလိုနာနဲ့နာပိုလီရဲ့ပွဲမှာအထူးကတော့ဒီဂိုမာရာဒိုနာကိုကိုစားပြုထားတဲ့နှစ်သိန်းရဲ့ထိတ်တိုက်ဆုံးတွေ့ပွဲလည်းဖြစ်တယ်။ဒါကျွန်တော်တို့ UK မှာဆိုရင်တော့ညနေ 9:45 ကမှပါဘာစလိုနာအသင်းကချန်ပီယံလိဂ်ကိုတောက်လျှောက်ကန်လာပြီးတော့မှပဲဒါသူတို့အနေနဲ့ဒါ16နှစ်ကြာကာလအတွင်းမှာပထမဆုံးဂျီယူရိုပါလိဆင်ကန်လာဖြစ်ပါတယ်။ဆိုအောက်ဆုတွင်မှာဘန်ဖီကာရဲ့နောက်မှာတတိယပဲရတဲ့ဘာဘာစလိုနာအတွက်တော့ဒါဘလူးရောမယ်ဒါပထမဆုံးဂျီဆင်ကန်လာပါပါဆိုနာကလည်းကန်ဆိုးသွားနေပဲသူတို့နဲ့ကန်ရတဲ့အတင်းကဒီတစ်ဖက်ကနာပိုလီအတင်းဖြစ်တယ်ဆိုနာပိုလီကစီးရီးမှာတတော်ကိုချေစွမ်းထက်တဲ့အတင်းဖြစ်တော့ပါဆိုနာအတွက်အကြည့်ကောင်းပဲပွဲပဲဖြစ်တယ်ဒန်နီအာဘတ်ကိုတော့ရဂျစ်စာမလုပ်ထားပေမဲ့ဖာရန်တော်ရက်စ်ကအဘော်မီယန်ရဲ့နောက်တစ်ယောက်ကတော့ဒါဒီအတာမာထရိုရီ၃ယောက်ကိုတော့ရဂျစ်စာလုပ်ထားတယ်ပါဆိုနာနဲ့နာပိုလီပွဲကပွဲကောင်းရှိတယ်ပြီးတော့မှဘရစ်ရှားဒေါ်မန်ကတော့ရိန်ဂျာနဲ့ကန်မှာဖြစ်ပြီးတော့ဒါချန်ပီယံလိဂ်ကဆင်လာတဲ့ရှာရက်ကဘရာဂါနဲ့ကန်ရမယ်ပြီးတော့မှ Zenit Petersburg က Real Betis နဲ့ကန်ရမှာဖြစ်ပြီးတော့ Atlanta နဲ့ Olympiacos, FC Porto နဲ့ Lazio ပွဲအပါအဝင် Leipzig နဲ့ Real Sociedad, Sevilla နဲ့ Dinamo Zagreb ပါဆိုတော့ပွဲတွေကတော်တော်လေးပွဲကောင်းနေရှိတယ်ဆိုတော့ England Premier League အသင်းကတော့တသင်းမှမပါဘူးအဓိကဘာကြောင့်မပါလဲဆိုတော့ Leicester City ကဒါ Europa League ကနေ Europa Conference League ကိုရောက်သွားတဲ့အတွက်Conference League ကစပါးကလည်းအဆုပြုတ်သွားတဲ့ကြောင့် Premier League တသိမ်းမှမပါတော့ဘူးလက်ရှိချိန်နေရာ Europa League ပြိုင်ပွဲရဲ့ဂိုလူပွဲကို2-2 ချာချအနေနဲ့ Sevilla ကအင်ပွဲမှာကျင်းပခွင့်ရထားတယ်ဆိုတော့ Champions League ကထွက်လာတဲ့ Sevilla အတွက်ဒါ Europa League မှာသူတို့ကနောက်တဲ့ချိန်ပိုဆွဲဖို့ခွင့်ရရှိလို့သူတို့ရဲ့အင်ပွဲဖြစ်တဲ့နောက်တစ်ခုက Betty ရဲ့ဒါ Sevilla ရဲ့ကလည်းမြို့ကန် Club ဖြစ်တော့ Sevilla မြို့မှာပဲကံမှာဖြစ်တော့ Betty တွေလည်း Advantage ရနိုင်ပြီလေ Barcelona ပေါ့ဆိုတော့ Real Sociedad ရဲ့ Sevilla ရဲ့ Betty ရဲ့ Barcelona ရဲ့လေးသိန်းတောင်ပါတဲ့အတွက်ကြောင့် Spain Club တွေကတော့ Europa League မှာပိုဆွဲဖို့အခြေအနေကောင်းတယ်။ဒါပေမဲ့ Napoli နဲ့ Barcelona ကြား Javi Hernandez တို့ကသူတို့မရဘူးတဲ့သူတို့မရှိဘူးတဲ့ဒါ Europa League မှာရောဘယ်လိုပုံစံကြည့်မလဲ။ဒါတကယ်ကိုစိတ်ဝင်စားစရာပွဲကောင်းလည်းဖြစ်ပါတယ်။ဒါတစ်ဖက်မှာ Euro Conference League မှာတော့ဒါတိတ်ပြီးတော့ပွဲကောင်းတယ်မရှိဘူးပြ။ PSV က Maccabi Tel Aviv, Fenerbahce နဲ့ Slavia Praha ရှိတယ်။ Celtic ကတော့ Bodan ဆိုတဲ့အသင်းနဲ့ရှိပြီးတော့ Leicester City ကတော့ဒါ Randa ဆိုတဲ့အသင်းပါ Marseille ပွဲတွေပါလည်းရှိတယ်ပြ။ဒါပေမဲ့ Europa Conference League ကတော့အဲ့လောက်ကြီးစိတ်ဝင်စားဖို့မရှိဘူး။တော့ Barcelona အသင်း Europa League မှာပိုဆွဲနိုင်လား။Sevilla ကရော Europa League ဆိုဘူဆွဲနေကြဖြစ်တော့ဒီကိမာရောဘူဆွဲနိုင်မလားပြည်သက်တင်နေနဲ့ဘလို့မြင်ကြလဲကိုယ့်ရဲ့အနေလေးတွေကိုဘယ်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်အရေးတော့ဘုံ